ဟုတ်တယ်ခုနကျူ400နဲ့430နဲ့ကြိုက်တယ်မို့လားစမိုင်းကြိုက်တယ်မို့လားကြိုက်တယ်ဆိုသမီးစစ်ချင်400လောက်နဲ့လဲစစ်ချင်လဲစစ်သမီးသဘောအမမျက်စီထဲမှာတော့ဟိုဘက်ဒီဘက်ဆို430လောက်ဆိုတော့အဆင်ပြေသွားနိုင်တယ်လို့ထင်တာပဲလေနော်ဟုတ်တယ်မလားစမိုင်းကကြိုက်လာတယ်430ဆိုဝေးလိုက်ပါဦးแก430ဆိုตะมี้ไฉ่ตะหลาไม่ไฉ่ฟูหลาแกสมัยอ่ะ400ไปได้เด้เย้เปี่ยวไล่ตาจ้าเนี่ยนี่หนี้เนี่ย400ไม่อยากอู450ไม่อยากอูบลาไม่อยากหนี้นะบาเว้ผิดๆมิงคลาตะเด้นเนาะ400เนี่ยซื้อไปได้สรมิงคลาตะเด้นมั้ยแกย้อมไล่นาย้อมไล่นาไฟเชียร์ซินซ้าเลยแคลคูลเลเตอร์นี่ละညိုးတော့အောင်နိုင်နေပြီ data 35ဆိုယူတဲ့သမီးရေလောက်ပါအောင်ရှင်ဒီနေ့တက်ကျင်နေသမီးကနည်းနည်းလေးတက်ပေးလိုက်အဲ့ဒါဆိုဒီကလည်းရှော့လာလိမ့်မယ်သမီးကဒုံးသီးမလုံနဲ့သမီးကနည်းနည်းလေးတက်ပေးလိုက်อืมသမီးလေးစမိုင်းလေးအပူချူလေးဟုတ်တယ်ကဲသမီးဘက်က10သိန်း10သိန်းကြီးလောက်တဖြည်းဖြည်းတိုးလာလိုက်သူက45သိန်းတော့กว่าနေဆိုတော့သူ့ကိုကြည့်ရနောက်ဆုံး435လောက်နဲ့ဆိုတော့ဖြစ်ရင်ဖြစ်နိုင်တယ်သိလားကဲ430ဟုတ်တယ်ဟုတ်တယ်ပေးတဲ့နဲ့ဒုံဒုံဒုံကိုလည်းတပြားမမရအောင်အာမြုပ်ကစသိလားကဲဒီမှာရောင်းပေးနေရကဲလောက်တော့လောက်လိုက်တော့လောက်လိုက်တော့ဟေးလောက်လိုက်တော့ရမှာလားမနေ့ကထပ်တော့950အတန်နဲ့ကျိုးနော်950တော့မပေးရလားတဲ့အဲ့ဥစ္စာကဲနည်းနည်းလောက်ထပ်တော့မရမေးတဲ့သမီးလေးသမီးလေးရေကဲ434လို့တခြားဟာလေးလည်းယူထားရတယ်30ထပ်လျှော့မယ်သူက30ထပ်လျှော့ပေးမှ30ထပ်တော့ပေးတဲ့แกแล้วสุดดิยอนักัดดิยออยู่ทําแล้วแล้วสุดลูบาไปเนี่ยลูบโลจริงอ่ะคู่สั่งซอยโจเป้แหละน้าเอ๋น้าตะมินดิห่อดะกะบี้เนี่ยทําเองเนเน่ซ้านี่ปิ๊ดဘောစီရဘောစီရဘောစီရလေဘောစီရလေမလေးလိုက်တော့ကဲကဲတော့ဒီဈေးနဲ့ထားလိုက်သမီးလေးတွေတော့ထပ်ယူအောင်ပါတဲ့ဟမ်420ဆိုဖြတ်လိုက်တော့တဲ့ဖြတ်လိုက်တော့အရင်ချစ်လို့နော်ချစ်ကလေးအရင်ချစ်လို့ချစ်ကလေးချစ်ကလေးလိုက်စမ်းကြည့်တော့ဦးကမကြည့်ရ20ပြက်ဖဲတဲ့ပေးလိုက်ပါတော့ကဲပေးမယ်တဲ့ကဲပေးမယ်တဲ့ဟေးဟေးကဲညီမလေးစမိုင်းကဒီနေ့တော့မမထက်ပျော်ရတဲ့နေ့ကွာကဲအနုပညာရှင်တွေအများကြီးပဲအမအောင်အားပေးကြတာကဲဒီစိန်ကြိုးလေးတဲ့သွားပါပြီညီမလေးစမိုင်းကအားပေးလိုက်ပါပြီပျော်လိုက်တာကဲကျေးဇူးတင်ပါတယ်ညီမလေးရေပျော်လိုက်တာကဲမမကိုချစ်လို့အာဘွားတယ်ဒီကလည်းအပြန်တရအခသသိန်းဘွားဘွားဘွားကဲကဲကဲပျော်လိုက်တာပျော်လိုက်တာဟုတ်တယ်အေးတတတတကဲအားပေးကြတော့အားပေးကြတော့ကဲပျော်လိုက်တာဒီနေ့တော့နော်နီနီတွေရောဖြူဖြူတွေရောစိုးပြေတွေရောစမိုင်းတွေရောကဲဘမထက်ကိုအားပေးကြတာဘာလဲမသိတမိကြဝါကဲဒါလေးတဲ့ဝါပြီညီမလေးစမိုင်းကယူသွားတာအမလေးစမိုင်းရဲ့ကျေးဇူးတင်လိုက်တာကျမချမ်းသာပါစေစမိုင်းတို့မိသားစုအေးချမ်းသာရစွာနဲ့နော်တာသနာပြုနိုင်ကြပါစေမိသားစုရဲ့စိတ်ချမ်းသာကြပါကျမ်းမာကြပါစေလို့ဆုတောင်းပေးပါရယ်ပြောလိုက်တာအား